မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မော်လီဝတ်သားနယ်ဇလားဗေဒညွှန်ကြားမှုအစည်းအဝေးဌာနမှ2023ခုနှစ်စက်တင်ဘာလ1ရက်နေ့မနက်9:00နာရီထုတ်ပြန်တဲ့မော်လီဝတ်သားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00နာရီခွဲချိန်တိုက်ထွာရှိခဲ့တဲ့နေဆုံးပူချိန်များမှာနေပြည်တော်နယ်ရန်ကုန်မြို့တော်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးမှာဖမ်းပြန်ရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာတိမ်တင့်တင့်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်တဲ့မှာဒိတ်ထူတဲ့နေပါတယ်မြန်မာနိုင်ငံမှာကတော့တပြည်လုံးမှာတိမ်တင့်တဲ့မှာဒိတ်ထူတဲ့နေပါတယ်ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာချက်များအရတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုက်ဖုန်းမုန်တိုင်းဆာအိုလာဟာအနောက်နောက်မြတ်ဘက်သို့ဖြင်းညင်းစွာရွေလျားလျက်ရှိပြီးနောက်ဆက်နှစ်နာရီအတွင်းတရုတ်နိုင်ငံတောင်ပိုင်းကမ်းခြေဟောင်ကောင်မြို့အနီးသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေးအားသင့်သင့်ရှိနေပါတယ်။မြမပင်လယ်ပြင်မှာမြဝကျုံမော်မုတ်တမာခွေမွန်တနင်္သာရီကောင်းတစ်ဆောင်နဲ့ကမ်းလွန်လယ်ပင်တို့မှာတစ်ခါတရံမိုးသက်လေးများကြောက်ရောက်ပြီးလိုင်းကျနိုင်ပါတယ်။မိုးတက်လေးပင်ကြခြင်းရေပြင်းပြင်းလေးဟာတနအိုင်ကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လေးပင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြေဝကျုံမော်မော်တမာခွေမွန်တနင်္သာရီကောင်းရံတချောင်းနဲ့ကမ်းလွန်လေးပင်တို့မှာ10ပေမှာ10ပေကန်နဲ့ရခိုင်ကောင်းရံတချောင်းနဲ့ကမ်းလွန်လေးပင်တို့မှာ9ပေမှာ9ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရွက်ကြားကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရွက်ကြဲဘကိုးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရွက်စိစိနေရှမ်းပြည်နယ်တောင်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာနေရနှံပြမိုးထစ်ချောင်းရပြီးရှမ်းပြည်နယ်တောင်ပိုင်းမှာနေရကွက်ရွေမိုးကျနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရကွက်ကြားမိုးထစ်ချောင်းရပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရကွက်ကြားမိုးထစ်ချောင်းရပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချောင်းရပါမယ်။အမြင့်ဆုံးပူချိန်မှာလည်း34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီကျော်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။